အခုဆက်ပြီးတော့သတင်းစာမတွေကိုတင်ပြပေးပါမယ်။အမေရိကန်နဲ့မဟာမိတ်တပ်ဖွဲ့တွေအာဖဂန်နစ္စတန်နိုင်ငံတဲကနေစတင်ပြန်လည်ရုပ်သိမ်းနေတာနဲ့အမျှအာဖဂန်မှာအကြမ်းဖက်မှုတွေပြန်များလာပြီးတာလီဘန်နဲ့အင်အားပြန်ကောင်းလာမှာကိုအာဖဂန်ပြည်သူအများအပြားကလည်းစိုးရိမ်နေကြပါတယ်။ဒီကြောင့်ကဘူးမြို့တော်ကနေအရှတန်စင်သတင်းပေးပို့ထားတာကိုတော့ကိုသားညိုဦးပြောပြပါမယ်ရှင်။ကဘူးမျိုးကစမူဇာတဲ့နိုအာအာမီအတွက်တော့အာဖဂန်ကနေပြီးတော့နိုင်ငံခြားတပ်ဖွဲ့တွေပြန်ရောက်သိမ်းတာမသိမ်းတာကတိတ်တော့အရေးမပါလှပါဘူး။ညနေပိုင်းဥပုသ်ဆောင်ပြီးတော့ဥပုသ်ကထွက်လာသူတွေကိုမနက်စာစမူဇာရောင်းဖို့ကသာသူ့အတွက်ပို့လို့အရေးကြီးပါတယ်။တပ်ဖွဲ့တွေပြန်ရောက်သိမ်းသွားလို့လည်းကျွန်တော်အတွက်တနေ့တာအယောင်းဝယ်မထိခိုက်ပါဘူး။ဘယ်အမေရိကန်ဘယ်နိုင်ငံခြားသားမှကျွန်တော်စီကစားစရာဝယ်တာမဟုတ်ပါဘူး။ဆိုတော့အားလုံးပုံမှန်ပါပဲ။စက်တင်ဘာလနဲ့နောက်ဆုံးထားပြီးတော့တပ်ဖွဲ့တွေအပြီးတိုင်ရုတ်သိမ်းဖို့စီစဉ်ထားတဲ့အချိန်အာဖဂန်မှာရှိတဲ့အမေရိကန်နဲ့မဟာမိတ်တပ်ဖွဲ့တွေတရားဝင်စတင်ထွက်ခွာနေတာဖြစ်ပြီးတော့သူတို့ရဲ့လုပ်ငန်းတွေကိုအာဖဂန်တပ်ဖွဲ့တွေလက်ထက်ကိုလွှဲပြောင်းပေးနေတာပါ။ဒါကအာမစ်အတွက်တိတ်မထူးလှဘူးဆိုပေမဲ့အာဖဂန်အများစုကြားမှာတော့စိုးရိမ်ထိတ်လန့်မှုတွေရှိကြပါတယ်။ tamam khanuma khel nigarani dar az babat va ma az va kan az jo me jahani khay အခုဆိုရင်အာဖဂန်အမျိုးသမီးတွေအားလုံးကအရန်ကိုစိုးရိမ်လာကြပါတယ်။ကျမတို့ကိုနိုင်ငံတကာအတိုင်းဝိုင်းကကာကွယ်ပေးဖို့ဆူတောင်းပါတယ်။အရင်ချင်းတွေကိုပြန်ရောက်သွားမှကျမတို့စိုးရိမ်ပါတယ်။သူပြောတဲ့အရင်ချင်းဆိုတာကတော့တာလီဘန်တွေအုပ်ချုပ်ပြီးတော့အမျိုးသမီးအခွင့်အရေးတွေမရှိတော့ဖြစ်ခဲ့တာကိုပြောတာပါ။တာလီဘန်တွေဖယ်ရှားခံပြီးတဲ့နောက်ပိုင်းမှာမှတိုင်းပြည်မှာအပြောင်းလဲတွေအများကြီးဖြစ်ခဲ့တာပါ။အာဖဂန်စူအတ်တက်လက်ထက်မှာဒေမီဒီယာနဲ့ဖျော်ဖြေလုပ်ငန်းတွေပြောင်းလဲလာပြီးတော့ကောလိပ်ပညာတတ်လူငယ်တွေအမျိုးသမီးလူသားအင်အားတွေအများပြားတွေ့လာရတာပါ။နိုင်ငံတကာတိုင်ဝမ်ကတော့နိုင်ငံခြားတပ်ဖွဲ့တွေပြန်ရုပ်သိမ်းသွားပြီးတဲ့နောက်ပိုင်းမှာလည်းအာဖဂန်နဲ့ထိတွေ့ဆက်ဆံမှုတွေဆက်လုပ်သွားမယ်အကြောင်းကတိပြုပြောဆိုထားပါတယ်။ဒါပေမဲ့လည်းတာလီဘန်တွေကလည်းအာဖဂန်အစိုးရနဲ့လုံခြုံရေးတပ်ဖွဲ့အပေါ်ပြီးခဲ့တဲ့နှစ်အတွင်းတိုက်ခိုက်မှုတွေတိုးလုံနေတာပါ။အစိုးရနဲ့တာလီဘန်အဖွဲ့ကြားညီညာရေးဆွေးနွေးမှုတွေကလည်းရှေ့မဆက်နိုင်ဖြစ်နေပါတယ်။အာဖဂန်လုံခြုံရေးတပ်ဖွဲ့တွေအနေနဲ့တာလီဘန်တွေရဲ့တိုက်ခိုက်မှုကိုကာကွယ်နိုင်မှာမဟုတ်ဘူးလို့အများစုကယူဆထားကြတာပါ။တိုက်ခိုက်မှုတွေအရှိန်မြင့်လာပြီးတော့တာလီဘန်တွေကမြို့တွေကိုပြန်သိမ်းပိုက်တာတွေဖြစ်လာမှာကိုအကြီးအကဲအမေရိကန်ရာရှိတွေအပါအဝင်အတော်များများကစိုးရိမ်နေကြပါတယ်။အာဖဂန်စိုးရကတော့ဒီစိုးရိမ်မှုတွေရော့ပေါအောင်ကြိုးစားနေပါတယ်။ပြီးခဲ့တဲ့သတင်းပတ်တုန်းကပဲသတင်းမီဒီယာအဖွဲ့တွေကအာဖဂန်ထူးတပ်စခန်းတစ်ခုကိုဖိတ်ခေါ်ပြီးတော့လက်နက်တွေတင့်ကားတွေနဲ့အာဖဂန်တပ်ဖွဲ့တွေရဲ့အင်အားကိုပြခဲ့ပါတယ်။ We expect the same thing fighting.The intense fighting, but we are ready for that. တခါမျိုးတွေဘူးဆိုးလာနေတာကိုကျွန်တော်တို့လည်းတွေ့ဆထားပါတယ်။ဒါပေမဲ့ဒီအတွက်အသင့်ပြထားပါတယ်။ဒါကျွန်တော်တို့နိုင်ငံမှာအာဖဂန်မှာဂျပန်သမားတွေအမြင့်ပြုတ်သွားတဲ့အထိကျွန်တော်တို့အဆုံးအထိတိုက်သွားမှာပါ။အစိုးရကအခုလိုမျိုးခိုင်မာပြောပြီးမဲ့လဲလူအတော်များများအထူးသဖြင့်လူငယ်တွေကတော့စိတ်သက်သာမှုမရကြပါဘူး။တာလီဘန်တွေနဲ့နိုင်ငံရေးအရညှိနှိုင်းတာတွေလှုပ်လဲလွန်ခဲ့တဲ့ဆယ်စုနှစ်နှစ်စုကရခဲ့တဲ့အခွင့်အရေးတွေကတော့နောက်ပြန်ဆုတ်သွားနိုင်သေးတယ်လို့သူတို့ကမြင်ကြပါတယ်။အစိုးဆုံးကတော့1990ပြည့်လို့နှစ်တွေတုန်းကလို့တာလီဘန်တွေကဘူးမျိုးတော်ထိသိမ်းယူပြီးတော့ပြစ်ခတ်တပ်ဖြတ်မှုတွေနဲ့ပြည်တွင်းစစ်ပြန်ဖြစ်လာမှာကိုစိုးရိမ်နေကြတာဖြစ်ပါတယ်။နေတရူကအပြင်ထွက်သွားလာလှုပ်ရှားနေကြသူတွေနဲ့အစ်ပွဲတော်အတွက်ဈေးဝယ်ထွက်ကြသူတွေကိုအပေါ်ယံကြည့်ပြီးတော့ပုံမှန်လို့ထင်ရပေမဲ့လည်းတိုင်းပြည်အနာဂတ်အတွက်စိုးရိမ်ကြောက်ကြမှုတွေကတော့ရှိနေတာဖြစ်ပါတယ်ခင်ဗျာ။